ကျေးဇူးနေကြတဲ့ပရိသတ်တွေအားလုံးမင်္ဂလာပါအခုတင်ဆက်ပေးမယ့်အစီအစဉ်ကတော့မီဇီမာရဲ့ weekly spot အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်မှာတော့တပတ်အရင်အာကစားလောကရဲ့ထူးခြားတဲ့သတင်းအကြောင်းအရာတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်စူးစားလိုက်အောင်ပါခင်ဗျာ sorry အာရီဗျာရဲ့ထူးခြားတဲ့ volume လောကချဲ့ထွင်မှုဟာခဏတာအရင်တရုတ်ရဲ့တိုးတက်မှုနဲ့မတူဘဲခိုင်မာတဲ့အစိုးရပံ့ပိုးမှုနဲ့ရေစီစီမံကိန်းတစ်ခုဖြစ်တယ်လို့အကြေတန်းလိပ်အရာရှိတဦးက AFP ကိုပြောပါတယ်ရှုသက်စရာကောင်းလောက်အောင်ဒေါ်လာယန်နဲ့ချီကုန်ကြခံပြီးတော့ခေါ်ယူထားတဲ့ Cristiano Ronaldo, Karim Benzema နဲ့တခြားနာမည်ကြီးအများပြားနဲ့အတူပူးပေါင်းခဲ့တဲ့ Brazil Superstar Neymar ရဲ့ El Hali မိတ်ဆက်ပွဲမှာနိုရာကပြောဆိုခဲ့တာပါ။ Saudi Pro League ကကမ္ဘာထိပ်တန်းပြိုင်ပွဲတွေထဲကတခုဖြစ်လာဖို့သူ့ရဲ့ရှေးမှန်းချက်မှာရှင်းနန်းကြွယ်ဝတဲ့နိုင်ငံရဲ့အုပ်ချုပ်သူတွေထံကနေနှစ်ရှည်ဂတိကဝတ်ရရှိထားတယ်လို့လုပ်ငန်းလှည့်ပတ်ရေးအရာရှိချုပ်ကပြောဆိုလိုက်ပါတယ်ဆော်ရီအာရေဗျရဲ့ထူးခြားတဲ့ဘောလုံးလောကချက်ထွင်မှုဟာခဏတာအတွင်းတရုတ်တိုးတက်မှုနဲ့မတူပဲခိုင်မာတဲ့အစိုးရပံ့ပိုးမှုနဲ့ရေရှည်စီမံကိန်းတစ်ခုဖြစ်တယ်လို့အကြီးတန်းလိအရာရှိတူက AFP ကိုပြောပါတယ်ဆော်ရီပရိုလီဟာကမ္ဘာထိပ်တန်းပြိုင်ပွဲတွေထဲကတစ်ခုဖြစ်လာဖို့သူ့ရဲ့ရည်မှန်းချက်မှာရည်နံကြွယ်ဝတဲ့နိုင်ငံရဲ့အုပ်ချုပ်သူတွေထံကနေနှစ်ရှည်ကြာဂရီကဝတ်ရရှိထားတယ်လို့လုပ်ငန်းလည်ပတ်ရေးအရာရှိချုပ်ကာလို့စ်နိုရာကပြောပါတယ်ယူတိုစီယာကောင်းလောက်အောင်ဒေါ်လာယာနဲ့ချီကုန်ကြခံပြီးခေါ်ယူထားတဲ့ခရစ္စတီယာနိုရိုနယ်ဒိုကာရင်ဘန်ဇီမာနဲ့တခြားနာမည်ကြီးအများပြားတို့နဲ့အတူပူးပေါင်းခဲ့တဲ့ဘရာဇီးစူပါစတာနေမာရဲ့အဲဟီလာမိတ်ဆက်ပွဲမှာနိုရာကပြောဆိုခဲ့တာပါဒါဟာနေချင်းညချင်းဖြစ်လာမယ်လို့ကျွန်တော်တို့မျှော်လင့်ထားတဲ့အရာတော့မဟုတ်ပါဘူးတပတ်တာပိတ်ရက်ပွဲစဉ်တခုမဟုတ်ပါဘူးဒါကရေရှည်စီမံကိန်းဖြစ်ပြီးဒါကိုလူတိုင်းလက်ခံပါတယ်လို့နိုရာကကင်ဖတ်အင်တာနေရှင်နယ်စတေဒီယံမှာစနေနေ့နှောင်းပိုင်းကပြောပါတယ်ပြီးတော့ဒါကငွေနဲ့ပြစ်ပေါက်ပြီးလှုပ်ဆောင်ရတဲ့အရာမဟုတ်ဘူးရေရှည်စီမံကိန်းကဖြစ်လာလိမ့်မယ်လို့သူကထပ်လောင်းပြောဆိုခဲ့ပါတယ်အရာအားလုံးနဲ့လူတိုင်းနဲ့ခေယားစနစ်ကိုပေါင်းစည်းဖို့လမ်းကြောင်းတစ်လျှောက်မှန်ကန်တဲ့အရာတွေအားလုံးကိုကျွန်တော်တို့တွေလှုပ်ဆောင်ဖို့ဆိုတာဒါဟာတေချာနေပါတယ် Sorry Lee ရဲ့အရှိန်ဟုန်နဲ့ချက်ထွင်မှုဟာကလပ်အသင်းတွေငွေကြေးပြဿနာတွေအထိမရောမချင်းကစားသမားတွေကိုအဆမတန်ငွေကြေးပမာဏများစွာနဲ့ဆွဲသွင်းခဲ့တဲ့တရုတ်ဆူပါလိနဲ့နှိုင်းယှဉ်မှုတွေတန်းညိလာပါတယ်အဲ့ဒီအချိန်ကကွန်ဂျိုအေဗာဂရင်းဒီအသင်းဟာလူတီနဲတဲ့အာဂျင်တီးနားကစားသမားဒါရီယိုကွန်ကာကိုကမ္ဘာ့လှစာအကောင်ဆုံးကစားသမားတွေထဲကတဦးဖြစ်စေခဲ့ပြီးတော့ရှဟိုင်းရှင်ဟွာအသင်းဟာအသက်အရွယ်ရကားလိုစတီးဘတ်ကိုတပတ်ကိုယူရို 89,500 ကုန်ကြခံသုံးစွဲခဲ့ပါတယ်ဒီလိုနှိုင်းယှဉ်မှုတွေကရှောင်လွှဲလို့မရပါဘူးလို့နိုရာကဆိုပါတယ်။ဒါပေမဲ့ကျွန်တော်တို့အတွက်ကတော့ဒီ project ဟာအသွင်ကူးပြောင်းရေး project ရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ်ဆိုတဲ့အချက်ဖြစ်တယ်။ဒါကဒီနိုင်ငံရဲ့တိုးတက်မှုအတွက်တိကျတဲ့ဥတီချက်ဖြစ်ပြီးရှေ့ဆက်ရှောက်လန်းနိုင်ရေးအတွက်ကျွန်တော်တို့လိုအပ်နေတဲ့ခွန်အားအရင်းအမြစ်ကိုထောက်ပံ့ပေးပါတယ်။ကုန်ကြစရိတ်ကန့်သတ်ချက်တွေကိုထည့်သွင်းစဉ်းစားခြင်းမရှိဘဲပြုပြင်မွမ်းမံခြင်းကိုလှုပ်ဆောင်နေတာဟာကမ္ဘာထိပ်တန်းရေနံတင်ပို့သူရဲ့စီးပွားရေးကိုပြန်လည်ပုံဖော်ဖို့ရည်ရွယ်ထားတဲ့အသက်38နှစ်အရွယ်အင်ရှေမင်းသားမိုဟမ်မက်ဘင်ဆာမန်ရဲ့ရည်မှန်းချက်ကြီး Vision 2030 Project ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။ဒေါ်လာဘီလီယံ500ကုန်ကျသွားမဲ့ခီးသွွားပန်းဖြေစခန်းတွေနဲ့အားကစားပွဲတော်အပြင် USPGA Tour နဲ့ဥရောပရဲ့ DP World Tour တို့ကိုထိထိရောက်ရောက်စုပ်ကိုင်နိုင်ခဲ့တဲ့ Formula 1နဲ့ LIV Golf အပါအဝင်အနာဂတ်မြို့တော်တစ်နီယွန်ဟာဘင်ဆာမန်ရဲ့အစီအစဉ်တွေရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။နောက်ဆုံးမှာတော့ကျွန်တော်တို့အမှန်တကယ်စ조사လှုပ်ဆောင်နေတာကစော်ဒီတွေအတွက်ဘောလုံးနဲ့ဖြောပြေးရေးကနေတဆင့်ပေးပို့တာဖြစ်တယ်လို့နိုရာကပြောပါတယ်။လီယိုနယ်မက်ဆီကတော့သူ့ရဲ့ကစားသမားဘဝရဲ့လက်ကျန်အချိန်တိုင်းကိုပြောဆိုလို့ပြီးသူဘယ်အချိန်အနားယူမလဲဆိုတာကိုစိတ်ထဲမှာရက်သတ်မှတ်ထားတာမရှိဘူးလို့ဆိုပါတယ်။အသက်36နှစ်အရွယ်ရှိပြီးဖြစ်တဲ့ဒီကစားသမားဟာပြီးခဲ့တဲ့လကမိုင်ယာမီအသင်းနဲ့နှစ်ခွဲစာချုပ်ချုပ်ဆိုခဲ့ပေမဲ့လေဒီစာချုပ်ကိုနောက်ထပ်တည်တန်းတိုးဖို့သူ့ရဲ့အနာဂတ်ကိုစပြီးတော့တောင်းမစင်းစားရသေးဘူးလို့သူကပြောပါရယ်အာဂျင်တီးနားနဲ့ကမ္ဘာဖလားဆက်ခိုးနိုင်ခဲ့တဲ့မက်ဆီဟာလီဂ်ကပ်ဘူလူပွဲမှာနက်ရှ်ဗီးလ်အသင်းကိုပယ်နယ်တီအဆုံးဖြတ်နဲ့အနိုင်ရတဲ့အပြီးကလပ်တစ်အင်တာမိုင်ယာမီနဲ့အတူသူ့ရဲ့ပထမဆုံးဖလားကိုရရှိခဲ့ပါရယ်လီယိုနယ်မက်ဆီကတော့သူ့ရဲ့ကစားသမားဘဝရဲ့လက်ကျန်အချိန်တိုင်းကိုပျော်ရွှင်လို့ပြီးသူဘယ်အချိန်အနားယူမလဲဆိုတာကိုစိတ်ထဲမှာရက်သတ်မှတ်ထားတာမရှိဘူးလို့ဆိုပါတယ်
အာဂျင်တီးနားနဲ့ကမ္ဘာဖလားစုခူးနိုင်ခဲ့တဲ့မက်ဆီဟာလီကပ်ဘောလူပွဲမှာနက်ရှ်ဘေးအသင်းကိုပန်နဒီအဆုံးဖြတ်တဲ့အနိုင်ရပြီးကလပ်တစ်အင်တာမိုင်ယာမီနဲ့အတူသူ့ရဲ့ပထမဆုံးဖလားကိုရရှိခဲ့ပါတယ်။အသက်36နှစ်အရွယ်ရှိပြီဖြစ်တဲ့ဒီကစားသမားဟာပြီးခဲ့တဲ့လကမိုင်ယာမီအသင်းနဲ့နှစ်နှစ်ခွဲစာချုပ်ချုပ်ဆိုခဲ့ပေမဲ့ဒီစာချုပ်ကိုနောက်ထပ်တက်တန်းတိုးဖို့သူ့ရဲ့အနာဂတ်ကိုစပြီးတော့မစင်းစားရသေးဘူးလို့သူကထပ်ပြီးတော့ပြောပါတယ်။ယူသားပြောရင်ကျွန်တော်အနားယူမယ်အဲ့ဒီအကြောင်းကိုမတွေးထားသေးပါဘူး။ကစားရတာကိုနှစ်သက်ပါတယ်။ကွင်းထဲမှာဘောလုံးနဲ့အတူပြိုင်ဆိုင်နေရတာ၊လေ့ကျင့်နေရတာကိုပျော်ရွှင်ပါတယ်လို့ဘလွန်ဒီယော9ကြိမ်ဆုရှင်က Apple TV Plus နဲ့အင်တာဗျူးတစ်ခုမှာပြောခဲ့ပါတယ်။နောက်ထပ်ပို့ပြီးဘယ်လောက်များများကစားရလိမ့်မယ်ဆိုတာကျွန်တော်မသိပေမဲ့အခွင့်ကောင်းရအောင်ယူရင်းတတ်နိုင်သလောက်တော့ကြိုးစားပါမယ်။ကျမ်းမှာကြန့်ခိုင်သေးရင်တော့တွေ့ရမှာပါ။စဉ်းစားဖို့ခွဲခြမ်းစိတ်ဖြာပြီးရွေးချယ်ဖို့ကိုနောက်ပိုင်းမှာအချိန်ရှိပါသေးတယ်လို့သူကသူ့ရဲ့ Major League ဘောလုံးကလပ်တစ်အတွက်စနေနေ့ကအောင်ပွဲမရခင်မှတ်တမ်းတင်ထားတဲ့အင်တာဗျူးမှာပြောဆိုခဲ့တာပါဒီနေ့အရေးကြီးဆုံးအရာကကြံနေသေးတဲ့အရာမှပျော်နေဖို့ပဲဘာပဲဖြစ်ဖြစ်ဒါကနည်းနည်းလေးဖြစ်နိုင်တယ်လို့အများကြီးလည်းဖြစ်နိုင်တယ်လို့သူကပြောပါတယ်အချိန်တိုင်းကိုပျော်ရွှင်မှာအထူးသဖြင့်ဘာဖြစ်လို့လဲဆိုတော့ဒါတွေကပြန်မလာဘူးလေပြီးတော့ကျွန်တော်ဘာမှနောင်တမရချင်ပါဘူးလို့သူကဖြည့်ဆွက်ပြောဆိုသွားပါတယ်အင်တာမိုင်ယာမီဟာကြာသပတေးနေ့ရဲ့ US Open Cup Semi-Final မှာဆင်ဆင်နာတီကိုပန်နဒီအဆုံးဖြတ်တဲ့အနိုင်ရရှိပြီးတဲ့နောက်ဘောလူပွဲကိုတက်ရောက်နိုင်မှုနဲ့အတူနောက်ထပ်ဖလားတစ်လုံးနဲ့လက်ကမ်းအကွာကိုလည်းရောက်ရှိခဲ့ပြန်ပါတယ်။စပိန်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌလူဝက်လိုဗီယာလက်စ်ကိုကမ္ဘာဘောလုံးအဖွဲ့ချုပ်ကစေကန်ပိုက်ဆိုင်ရာအရေးယူမှုနဲ့ကြာသပတေးနေ့မှာအမှုဖွင့်လိုက်ပါတယ်။အမျိုးသမီးကမ္ဘာဖလားဘောလူပွဲမှာစပိန်ကအင်္ဂလန်ကိုအနိုင်ရပြီးနောက်ရူဘီယာလက်စ်ဟာစပိန်တိုက်စစ်မှုဂျန်နီဟာမိုဆိုရဲ့နှခမ်းကိုနမ်းခဲ့တာကြောင့်ပါသူဟာနောက်ဆုံးပွဲသိမ်းဝှစီမုတ်ချိန်မှာအောင်ပွဲခံရင်သူ့ရဲ့ပေါင်ကြတဲ့လက်နိုင်စုပ်ကိုက်ကမပွဲမရလဲပြုတ်လုခဲ့ပါတယ်စပိန်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌလူးဝစ်ရူဘီယာလက်စ်ကိုကမ္ဘာဘောလုံးအဖွဲ့ချုပ်ကစီကမိုင်းဆိုင်ရာအရေးယူမှုနဲ့ကြာသပတေးနေ့မှာမှုဖွင့်လိုက်ပါတယ်မျိုးသမီးကမ္ဘာဖလားဘောလုံးပွဲမှာစပိန်ကအင်္ဂလန်ကိုအနိုင်ရပြီးတဲ့နောက်ရူဘီယာလက်စာစပိန်တိုက်စစ်မှုဂျန်နီဟာမိုဆိုရဲ့နှက်ခမ်းကိုနမ်းခဲ့တာကြောင့်ပါသူဟာနောက်ဆုံးပွဲသိမ်းဝီစီမှုတ်ချိန်မှာအောင်ပွဲခံရင်သူ့ရဲ့ပေါင်ကြားတဲ့လက်နိုက်စုပ်ကင်ကမဖွဲ့မရလဲပြုတ်လုခဲ့ပါတယ်ဒီလိုရက်တွေဟာရိုင်းဆိုင်တဲ့အပြုအမူနဲ့တန်ရှင်းတဲ့ကစားပွဲနဲ့ပတ်သက်လို့စီကန်ဥပဒေပါပုံမှန်73ကိုချိုးဖောက်ခြင်းရှိမရှိ FIFA ကရှာဖွေကြည့်ရှုမှာဖြစ်ပါတယ်စပိန်မျိုးသမီးဘောလုံးလီလီဂါ F ကလည်းရူဘီယာလက်စ်ကိုရာထူးကနေထုတ်ပယ်ပေးဖို့တောင်းဆိုခဲ့ပါတယ်။အသက်46နှစ်အရွယ်ရှိပြီဖြစ်တဲ့ရူဘီယာလက်စ်ဟာမတောင်းပန်ခင်အစပိုင်းမှာသူ့ရဲ့ဝေဖန်ခံရမှုတွေကိုတိုက်ခိုက်ခဲ့ပါသေးတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာသူ့ရဲ့အပြုအမူပေါ်ဝေဖန်မှုတွေကရောပါသွားခြင်းမရှိခဲ့ပါဘူး။ကျွန်မဒါကိုမကြိုက်ဘူးလို့ဟာမိုဆိုက Instagram မှာပြောခဲ့ပေမဲ့နောက်ပိုင်းမှာတော့သူမရဲ့ကိုစားထုတ်ပြန်တဲ့ကြေညာချက်မှာရူဘီယာလက်စ်ကိုကာကွယ်ခဲ့ပါတယ်။အစိုးရဝန်ကြီး Iron Montro ကဒါဟာမျိုးသမီးတွေနေစဉ်နဲ့အမျှနာကျင်ခံစားရတဲ့လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုပုံစံမျိုးပါလို့ပြောပါရယ်။စပိန်နိုင်ငံရဲ့ဒန်းတူညီမရေးအရာရှိချုပ် Montro ကအခုအချိန်အထိဒါကိုမမြင်နိုင်သေးပဲအဲ့ဒါကကျမတို့ပုံမှန်မဖြစ်နိုင်တဲ့အရာပါပဲလို့ဖြည့်ဆွတ်ပြောဆိုခဲ့ပါရယ်။ခွင့်မှုချက်မရှိဘဲနန်းနာဟာဖြစ်ပျက်နေကြအရာလို့ကျွန်တော်တို့မယူဆတင်ပါဘူးလို့သူမကဆိုပါရယ်။စပိန်ဘောလုံးအဖွဲ့ချုပ်ကနောက်ပိုင်းထုတ်ပြန်တဲ့အမှတ်ချက်တွေမှာစပိန်ရဲ့ထာဝရဂိုးသွင်းသူဟာမိုဆိုကအဲ့ဒီခိုက်တက်ဟာခင်မင်ရင်းနှီးခြင်းရဲ့သဘာဝအမူအရာဖြစ်တယ်လို့ပြောပါရယ်။ကမ္ဘာဖလားကိုစွတ်ခူးနိုင်လို့ပျော်ရွှင်မှုအပြည့်အဝပေးစွမ်းနိုင်တာကြောင့်ဒါဟာသူ့လိုလိုဖြစ်လာတဲ့အပြန်အလှန်အမူအရာပါပဲလို့အသက်32နှစ်အရွယ်တိုက်စစ်မှုကထည့်တွင်းပြောဆိုခဲ့ပါရယ်။ရူဘီယာလက်စ်ရဲ့လှုပ်ရက်တွေကိုဒီမန်ဆွန်ရအင်္ဂလိပ်လို resign နောင်းတဲ့ social media ပေါ်မှာပြင်းပြင်းထန်ထန်ဝေဖန်ခဲ့ပြီးစပိန်နိုင်ငံမှာ X အရင်က Twitter ပေါ်မှာ trend ဖြစ်ခဲ့ပါတယ်။စပိန်သတင်းစာတစ်စောင်ကတော့ဂျနီကရူဘီယာလက်စ်ရဲ့အနန်းကိုမကြိုက်ဘူး။ငါတို့လည်းမကြိုက်ပါဘူးဆိုတဲ့ထိပ်စီးနဲ့သတင်းဖော်ပြခဲ့ပါတယ်။ဘရာဇီးလ်နိုင်ငံမှာအစဉ်အလာရိုးရာဖြစ်တဲ့မော်တာမဲ့ရင်ငယ်လေးတွေလို့ခေါ်ဆိုတဲ့ Sportbox ကိုကုန်းစင်စင်ချီ short အတိုင်းစီးနင်းပြီးတော့ရှင်ပြိုင်ကြတဲ့ရိုးရာပြိုင်ပွဲတရက်ရှိပါတယ်။ Vira Da Zinchi မှုပွဲတော်အတွင်း Biru Horizonte အချက်မှာ Sportbox ချစ်သူတွေကပြိုင်ပွဲပြုတ်လို့ပြီးတအူးနဲ့တအူးရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီ Sportbox ဟာဘေးလေးဘေးတတ်ထားတာဖြစ်ပြီးထိုင်စရာတန်းပေါ်ကလိုက်ပါပြီးစင်ချီ short အတိုင်းကုန်းစင်ကစီးနင်းရတာဖြစ်ပါတယ်။ဘရာဇီးနိုင်ငံမှာအစဉ်လာရိုးရာဖြစ်တဲ့မော်တာမဲ့ရေငယ်လေးများ Sockbox ကိုဂုံးစင်းစင်ချီရောအတိုင်းစီးနင်းပြီး
ရှင်ပြိုင်ကြတဲ့ရိုးရာပြိုင်ပွဲတစ်ရက်ရှိပါတယ်ဗီရာနာရင်ကျင်းမှုပွဲတော်အတွင်းဘီလူဟော်ရီဇွန်တေးအရက်မှာဆော့ဘောက်စ်ချစ်သူတွေဟာပြိုင်ပွဲပြုလုပ်ပြီးတူးနဲ့တူးရှင်ပြိုင်ကြတာဖြစ်ပါတယ်အဲ့ဒီဆော့ဘောက်ဟာဘင်းလင်းမိတ်တက်ထားတာဖြစ်ပြီးထိုင်းစရာတန်းပေါ်ကလိုက်ပါပြီးတော့စင်ချီရှော့အတိုင်းဂုံးဆင်းပြီးတော့စီးနင်းရတာလည်းဖြစ်တယ်အချို့ကတော့ဆော့ဘောက်တွေဟာကားပုံစံငယ်လေးတွေပြုလုပ်ထားတာလည်းတွေ့ရပြီးတယောက်စီးဒါမှမဟုတ်၄-၅ဦးအတန်းလိုက်စီးနင်းထားတာတွေလည်းရှိပါတယ်အခုဗီအာရာပွဲတော်ကိုအမှုပညာရင်ကျေးမှုတွေနဲ့ရင်ကျေးမှုအခမ်းအနားအဖြစ်ကျင်းပတာဖြစ်ပေမဲ့အဓိကဆွဲဆောင်မှုအရှိဆုံးကတော့ဆော့ဘောက်ပြိုင်ပွဲတွေပါပဲဆော့ဘောက်လဲလေးတွေကိုတစ်သားနဲ့ဖန်တီးပြုလုပ်ထားပြီးတဲ့နောက်ဘိန်းတွေကိုတက်ဆင်ထားတာဖြစ်ပြီးအချို့ဆော့ဘောက်တွေဟာတနာယူကီလိုမီတာ50ကျော်အထိကိုရောက်ရှိပါတယ်လွတ်လပ်တဲ့ခန်းစားချက်ဟာအိမ်မက်ဆန်ဆန်ပဲဒါကိုခန်းစားကျင်နေဆိုဆော့ဘောက်တာစီးနင်းကြည့်ပါလို့စီးနင်းသူတူဖြစ်တဲ့မဲလမ်ကပြောပါတယ်ဒီကနေ့ဗီယာရာရင်ကျေးမှုပွဲတော်မှာလူတွေကြားမမရွေးကလေးလူကြီးအားလုံးအရွယ်ဆုံးဟာစင်ချီချောအတိုင်းဆော့ဘောက်စီးနင်းတာတွေကိုမြင်တွေ့နေရလိမ့်မယ်လို့သူကလည်းထပ်ပြီးတော့ပြောကြားခဲ့ပါတယ်ကျွန်တော်လည်းဆော့ဘောက်ရင်နှန်းငယ်မှာယောက်ျားလေးအချို့နဲ့အတူစင်ချီချောအတိုင်းစီးနင်းခဲ့တာဖြစ်တယ်လို့မဲလမ်ကထပ်ပြီးပြောကြားပါတယ်ဆော့ဘောက်ပြိုင်ပွဲတွေဟာအတိတ်ကတည်းကရှိနေတာပါအတိတ်ကိုလည်းသတိရစေတယ်တကယ်ပဲနှစ်သက်เสียရကောင်းပါလေအခုဒီကိုကျွန်တော်ဒုတိယအကြိမ်ရောက်လာတာပါပိုပြီးကောင်းလာတယ်လို့လည်းထင်တယ်လို့အချက်လက်သိပ္ပံပညာရှင်ဂျိုဆေအော်ဂတ်စတိုကပြောဆိုခဲ့ပါတယ်ချယ်ဆီဟာဆော့သင်တမ်အသင်းမှာဘယ်လ်ဂျန်ကွင်းလယ်လူရိုမီယိုလာဗီယာကိုကနအိုးပြောင်းရွှေ့ကြီးအတွက်ပေါင်53တန်းနဲ့အပြီးတက်ခေါ်စာချုပ်ချုပ်ဆိုလိုက်ပြီးဖြစ်ပါတယ်အသက်16နှစ်အရွယ်ကစားသမားဟာ add on G နဲ့အတူနောက်ထပ်ပေါင်5တန်းအထိမြင့်တက်လာနိုင်တဲ့သဘောတူညီမှုအတွက်ခုနှစ်နှစ်စာစာချုပ်ချုပ်ဆိုထားတာပါလာဗီယာဟာပြီးခဲ့တဲ့ရာသီကပြိုင်ပွဲအရရက်မှာ34ပွဲကစားခဲ့ပေမဲ့လည်းဆော့တင်တမ်အသင်းကိုပရီးမီးယားလိဂ်ကနေတန်းမစင်းရဖို့ကာကွယ်မပေးနိုင်ခဲ့ပါဘူးချယ်ဆီဟာဆော့တင်တမ်အသင်းကဘယ်ဂျီယံကွင်းလယ်လူရိုမီယိုလာဗီယာကိုကနဦးပြောင်းရွှေ့ခြင်းအတွက်ပေါင်53တန်းနဲ့အပိသက်ခေါ်ယူစာချုပ်လိုက်ပြီးဖြစ်ပါတယ်။အသက်16နှစ်အရွယ်ကစားသမားဟာအက်ဒွန်ဂျေးနဲ့အတူနောက်ထပ်ပေါင်5တန်းအထိမြင့်တက်လာနိုင်တဲ့သဘောတူညီမှုအတွက်ခုနှစ်စာချုပ်ချုပ်ဆိုထားပါတယ်။လာဗီယာဟာပြီးခဲ့တဲ့ရာသီကပြိုင်ပွဲအရရအတွက်34ပွဲကစားခဲ့ပေမဲ့လည်းဆော့တန်တန်အသင်းကိုပရီးမီးယားလိဂ်ကနေတန်းဆင်းခြင်းကိုတော့မကာကွယ်ပေးနိုင်ခဲ့ပါဘူး။ချယ်ဆီနဲ့ပူပေါင်းပြီးဒီစိတ်လှုပ်ရှားစရာကောင်းတဲ့ project ရဲ့တစ်စိတ်တစ်ပိုင်းဖြစ်ရတာတကယ်ကိုပျော်ရွှင်မိပါတယ်လို့လာဗီယာကပြောပါတယ်။ဒါဟာကြီးကျယ်တဲ့တမိုင်းကြောင်းရှိတဲ့ဘောလုံးအသင်းတင်ဖြစ်တယ်။ကျွန်တော်စတင်ဖို့တကယ်ကိုပဲစိတ်လှုပ်ရှားမိပါတယ်။ကျွန်တော်ရဲ့အသင်းပေါ်အသစ်တွေတွေ့ဆုံပြီးကြီးကျယ်တဲ့အရာတွေကိုအတူတကွအောင်မြင်ဖို့အတွက် chemistry မိအောင်တည်ဆောက်ဖို့ကျွန်တော်မဆောင်နိုင်တော့ပါဘူး။လီဗာပူးအသင်းကလည်းလာဗီယာကိုခေါ်ယူဖို့ဆရာထက်တန်နေပေမဲ့လည်းဂျိုးဂျာနီတို့ဟာအက်ဒွန်ဂျေးအပါဝင်ပေါင်46တန်းဝင်းကျင်နဲ့တတိယအကြိမ်ကမ်းလှမ်းခဲ့ပေမဲ့လည်းဆော့ရဒန်အသင်းကဒီလအစောပိုင်းမှာပယ်ချခဲ့ပါတယ်။မီဇူမာရဲ့ Weekly Sport အစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ပတ်မှာလည်းထူးခြားတဲ့အားကစားသတင်းတွေနဲ့အတူပြန်လည်ဆုံတွေ့ချင်ပါသေးတယ်။ကြည့်ရှုအားပေးသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။